position ကတော့ triangle pose လို့ခေါ်ပါတယ် trigger ပုံစံလေ့ကျင့်စဉ်ဖြစ်ပါတယ်အရင်ဆုံး trigger ပုံစံလေ့ကျင့်စဉ်ကိုသွားမယ်ဆိုရင်ခါးလေးထောက်လိုက်တယ်ဒီလိုကြီးတွေမဟုတ်ဘူးเนาะဒီလိုမျိုးလေးခါးလေးထောက်လိုက်တယ်ကိုယ့်ရဲ့ညာဘက်ကိုပုံမှန်ခြေလမ်းလေးတစ်လမ်းလမ်းနဲ့ဘယ်ဘက်ကိုပုံမှန်ခြေလမ်းလေးတစ်လမ်းလမ်းနဲ့ခြေကနှုတ်နှစ်ဖက်ကတဒန်းနဲ့နေထားဖြစ်နေပါလိမ့်မယ်ခြေကနှုတ်ကတစ်ဖက်ကရှေ့ရောက်တာမျိုးတစ်ဖက်ကနောက်ကိုရောက်နေတာမျိုးမဖြစ်ရဘူးညာခြေလေး90ဒီဂရီလဲလိုက်တယ်ကိုယ့်ရဲ့အင်းကြောင်ရိုးတွေက90ဒီဂရီဘက်ကိုပါသွားပြီဆိုရင်ဒီမားလေးကိုပြန်တဲလိုက်တယ်ရှူတဲ့နေနဲ့တူလက်ကလေးနှစ်ဖက်ကိုပခုံးနဲ့တဒန်းနဲ့ဆန့်ထုတ်လိုက်တယ်နှလုံးလေးတွေကကိုယ့်ရဲ့ညာလက်ဖြားလေးကိုကြည့်လိုက်ပါလေရှူမယ်ရှူထုတ်ရင်းနဲ့ပဲဖြည်းဖြည်းချင်းညာဘက်လေးကိုကိုင်းလိုက်တယ်ဒီနေရာမှာခုမှစပြီးတော့လေ့ကျင့်တဲ့သူတွေအနေနဲ့ဆိုရင်ဒီဒူးကြီးကိုဆန့်နိုင်မှာမဟုတ်ဘူးဒါကြောင့်မလို့ဒူးလေးနဲ့ငယ်ပွေးထားလို့ရတယ်ညလုံးတွေကတော့ဆန့်ထုတ်ထားတဲ့ဘယ်လက်ဖြားလေးမှာပဲအာရုံခိုက်ထားမယ်ဒီလေ့ကျင့်စဉ်လေးတွေကိုညနေပိုင်းမှာပို့ပြီးတော့လေ့ကျင့်စဉ်နဲ့ခန္ဓာကိုယ်မှာရှိတဲ့အကြောအချင်းတွေကိုပြေလျှော့စေတယ်ညောင်းညာကြိုက်ခဲတာတွေကိုတသာစေတယ်လေ့ကျင့်မှုနိုင်တဲ့သူတွေကအောက်ဒူးလေးကိုဆန့်ကြည့်လိုက်ပါတော့ရင်မလေးကိုဖွင့်တဲ့စီးကုံလေးကိုရှေ့ကိုတွန်းလိုက်တယ်ရှူသွင်းမယ်ရှူထုတ်တယ်နောက်တစ်ခါလေးကိုရှူမယ်ရှူထုတ်တယ်နောက်တစ်ခါရှူသွင်းမယ်5 4 3 2 1ပြန်တက်လာတဲ့အခါမှာဒီလိုမျိုးလက်အဆန့်အတိုင်းပဲဖြည်းဖြည်းချင်းပြန်တက်လာလို့ရတယ်လို့စက်ထားတဲ့လက်ကလေးခါမှထားလိုက်တယ်အသားလေးပြန်ပြီးတော့ခန္ဓာကိုယ်လေးမှန်လိုက်တယ်ဒီပုံစံလေးတိုင်းသွားမယ်ဆိုရင်လည်းရတယ်နောက်ထပ်တစ်ဖက်သွားအောင်ညာချီ45ဒီဂရီဘဲချီ90ဒီဂရီလက်နှစ်ဖက်ကိုပခုံးနဲ့တဒန်းနဲ့ဆန့်ထုတ်လိုက်တယ်ညလုံးလေးဘဲလက်ထားလေးကိုကြည့်တယ်ရှူထုတ်ရင်းနဲ့ဖြည်းဖြည်းချင်းဘဲဘက်လေးကိုကိုင်းချလိုက်ရအောင်ညလုံးတွေကဆန့်ထုတ်ထားတဲ့ညာလက်လေးကိုအာရုံစိုက်မယ်ရှူသွင်းမယ်ရှူထုတ်တယ်ဝမ်းမိုက်လေးကိုဆွဲရှက်ထားပြီးပါတော့လေးကိုရှူမယ်ရှူထုတ်တယ်နောက်တစ်ခါရှူသွင်းမယ်5 4 3 2 1ခါလေးကိုဒါလေးပြန်မှတ်လိုက်မယ်ဒီလေ့ကျင့်စဉ်လေးကိုလည်းအနည်းဆုံး3ကြောကနေပြီးတော့5ကြောလောက်ထိလေ့ကျင့်သင့်ပါတယ်ခန္ဓာကိုယ်မှာရှိတဲ့ညောင်းညာကြိုက်ခဲတာတွေကိုတသာစေတယ်ပြီးရချိုင်းကာလမှာဆိုရင်အမျိုးသမီးတွေအောက်ပိုင်းနေလေးလံနေတာတွေကိုတသာစေတယ်ခြေထောက်ဒီလိုကားပြီးပြန်သိမ်းတဲ့အခါကျရင်ခြေလမ်းလေးကိုတလှမ်းချင်းလေးပြန်သိမ်းပေးပါတော့ခြေထောက်ကကားကြီးကိုတက်ခနဲ့ပြန်မသိမ်းဘူးနော်